ရောဒေတာတွင်ကစောနဲ့ထီလင်းမြို့နယ်မှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီစစ်ကြောင်းနဲ့ဒေတာကန် PDF တပ်ဖွဲ့တွေနှစ်ရက်ဆက်တိုက်တိုက်ပွဲဖြစ်ခဲ့တယ်လို့ဒေတာကန်တော်လိုင်းတပ်ဖွဲ့တွေကနေသိရပါတယ်။ဟန်နာကသတင်းပေးပို့ထားတာပါရှင်။မကွေးတိုင်းရောဒေတာအတွင်ကစောနဲ့ထီလင်းမြို့နယ်မှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီစစ်ကြောင်းနဲ့ဒေတာကန် PDF တပ်ဖွဲ့တွေဩဂုတ်လ24ရက်နေ့နဲ့25ရက်နေ့မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေတာကန်တော်လိုင်းတပ်ဖွဲ့တွေကသိရပါတယ်။စစ်ကောင်စီတပ်သားတွေကအင်အား80ခန့်နဲ့ဩဂုတ်လ23ရက်နေ့ကတည်းကပုံတောင်ထိတ်ကိုရောက်ရှိနေပြီးကျောက်ထုဘက်ကိုလာတဲ့လမ်းကြောင်းမှာခြုံခိုတိုက်ခိုက်ခဲ့တယ်လို့ကျောက်ထု PDF YRPA ပြန်ကြားရေးတာဝန်ခံဘိုရန်ကင်းက DVB ကိုပြောပါတယ်ပေါ်တော့မှာကြမ်းချပြီးတော့မှအဲဒီ24နေကြတော့ပုံတော့လည်းကျုပ်ဘက်ကိုလာတာပေါ့ဒီတပြင်းလမ်းအတိုင်းအဲဒီမှာပုံညာမှာကျွန်တော်တို့ဘက်ကဒီလိုဆောင်ပြီးမှခြုံခိုလက်နေငယ်ကြီးပဲလက်နေငယ်နဲ့ပဲဆောင်ပြီးပြစ်တာပေါ့အဲ့လိုတော့မသိရသေးဘူးကြာထိခိုက်မှုတော့ရှိတော့ရှိမှာကျွန်တော်ဘယ်မှာဖြစ်လဲကျွန်တော်တို့ဒီမတင်ဖြစ်တာကျွန်တော်လည်းနိုင်မရနေရရောက်သွားတာနဲ့ရောကြာတော့လည်းမတင်ဖြစ်တာဟိုတော့လည်းအဲမိရဲ့ပြစ်တယ်လေအဲ့ဘက်မှာလည်းချစ်သေးတယ်တော့ထိခိုက်ရှိတယ်သူတို့ကြာတယ်ဟာအဲ့ဒါကသူကဒီမျိုးဝမျိုးရခဲ့တယ်မျိုးရခဲ့တော့ကျွန်တော်ပေါ်တွေ့ရလေးရောက်ဒီကောင်ပေါ်တွေ့စစ်ကောင်စီဘက်ကတိခိုက်ကြဆုံမှုနဲ့ပတ်သက်ပြီး DVB အနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူး။ဩဂုတ်လ25ရက်နေ့မှာလဲထီလင်းဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေနဲ့ဒေသခံ PDF တပ်ဖွဲ့တွေကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးဒေသခံတော်လှန်ရေးတပ်ဖွဲ့တွေကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီဘက်ကတိခိုက်ကြဆုံမှုရှိနိုင်တယ်လို့ထီလင်း PDF YRPA ရဲ့တယင်မှုဘူလာယောင်ကပြောပါတယ်။အော်မနေ့ကမှန်းဒီစစ်ကြောင်းလာတဲ့ဟာကိုအရင်ဆုံးတိပြမှုဖြစ်တာကတော့ဒီရွှေစံညိုဟောတက်ရင်းနေဖြစ်တာပေါ့ရွှေစံညိုတက်ရင်းနေတိပြမှုဖြစ်ပြီးတော့ဒါရွှေစံညိုတက်ရင်းကရဲဘော်တွေကကင်းထောက်တာဈေးမပြီးတော့ဒီနေ့ကြားထဲမှာညက်တလို့ဖြစ်သွားတော့ဒါကျွန်တော်တို့ကလည်းစောင့်နေတာဆိုတော့ကျွန်တော်တို့ကလက်နေချင်းနေပြည့်ပြီးတော့ဒီပေါ်လာတဲ့ဟာကိုလက်နေငယ်နေပြည့်ပြီးတော့ဒီပျောက်ကြပဲကျွန်တော်ပြောကြပဲတက်ပြီးတော့ဒီပြန်ဆောက်လာခဲ့တော့ပါဒီတင်မူကတော့အလောက်ပဲရှိပြီးတော့လက်နေကြီးပြစ်ခတ်တဲ့နေရာမှာတော့တော်တော်လေးထိရောက်မှုရှိတယ်လို့ပြောတယ်ပဲလက်နေကြီးပြစ်လိုက်လို့ကရှင်ရိုးတရင်ကဒီကြားထဲမှာညက်နေတဲ့ရဲဘော်တွေ၄ယောက်လောက်ကပြန်ဆောက်လို့ဟိုကျွေးလာပြန်ဆောက်လို့အဆင်ပြေလာလက်နေကြီးနေပြီးအော်ဒါနဲ့ပြစ်ခတ်ပြီးတော့ဒီပြန်ဆောက်ခဲ့အတိတ်ကြာဆုံးကတော့မတီးရသေးပါဘူးဗျာကြောင်ပြဆိုတော့လက်နေကြီးနေပြီးလက်နေငယ်နေပြစ်ပြီးတော့ဒါပြန်ဆောက်ခဲ့တာဆိုတော့ဟုတ်ပြည်ကြောက်ဆုံးမှုဟာရှိနေမှာလေဗျစစ်ကောင်စီဘက်ကစစ်ကြောင်းထိုးလာတဲ့အချိန်မှာတော့ဒေသခံပြည်သူတထောင်ကျော်လောက်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပြီးစစ်ကောင်စီစစ်ကြောင်းကအခုချင်းလင်းမြို့ပေါ်ကိုပြန်ဝင်သွားပြီဖြစ်တဲ့အတွက်ရွာတွေကိုပြန်ဝင်ကြပြီလို့ဆိုပါတယ်မကွေတိုင်းကံကောခရိုင်မှာပြည်သူကာကွယ်ရေးတပ်ဖွဲ့ PDF စုမိုးထင်းကျုံနေမြေရင်းများပြလာလို့စစ်ကောင်စီဘက်ကအင်အားအလုံးအရင်အသုံးပြုပြီးထိုးစစ်စင်ကပြန်လည်ထိန်းချုပ်ဖို့ကြိုးစားလာတယ်လို့ကြေးရွာတွေကိုမိရှုဖြစ်စီတာတွေပြည်သူတွေရဲ့စားနပ်ရိက္ခာတွေနဲ့အဖိုးတန်ပစ္စည်းတွေကိုခိုးယူတာတွေအပြစ်မဲ့ပြည်သူတွေကိုဖမ်းဆီးတပ်ဖြတ်တာတွေဆက်တိုက်ပြုလုပ်နေတယ်လို့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေနဲ့ဒေသခံတွေစီကသိရပါတယ်ကျွန်မဟန္နာပါဖော်ပေါ်မှုကြော်ခရင်တွေရွာသားတွေကိုနိုင်ငံသားစစ်ဆေးကပ်ပြားမှတ်ပုံတင်လို့ဖို့နေကြောက် BGF တက်ကအတ္တမဖိအားပေးနေတာကြောင့်ရွေးကောက်ပွဲကြရင်မဲမတမာမှုတွေဖြစ်လာမှာဆိုရင်လည်း KNU အကြီးအကဲအရှိတယောက်ကပြောပါတယ်အောင်ခံကပေးပို့ထားတာပါရှင်ရန်ယူကိမျိုးသားစီယုံထင်းကျုံနေမည်ဘာပေါ်မတော်ခံဝင်လုံးမျိုးနယ်တွင်းကဒေသခံပြည်သူတွေခီးသွားလာတဲ့အခါမပုံနေမပါရင်စစ်ကောင်စီလက်အောက်ခံဒေသခံနေကြောက် BGF တပ်ကဂန်ကြီးတပ်ဝင်တွေသိရိုက်ခိုင်ရမယ်လို့ဩဂုတ်16ရက်ကမိစ္ဆာထုတ်ပြန်ထားတာပါဒေသခြေဆိုင်နေကြောက်တပ်ဖွဲ့ဟာမကြာခင်တုန်းကဒွင်လုံးမျိုးနယ်ဂရိုင်းတီရေဝူဒါကျေးရွာအုပ်စုတွင်းကဂရိုင်းတီကိုင်တော်ဘောကြိုတာဘောကြိုလင်းတောသူတလာကျေးရွာကဒေသခံပြည်သူ900နီးပါးကိုကမာမောင်းမြို့မှာအတင်းအဓမ္မမပုံနေတော့ရောက်ပြုလုပ်ခိုင်းခဲ့ပြီးလူတို့ကိုကြမ်းဝင်တောင်းသိတောင်းယူခဲ့တယ်လို့ဘာပေါ်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကဩဂုတ်23ရက်ကထုတ်ပြန်ခဲ့ပါတယ်ဒီလိုရွာသားတွေကိုနိုင်ငံသားစစ်ဆေးကမပုံနေမဖြစ်မနေလောက်လာအောင်အတင်းအမလုခိုင်းတာဟာ2023ရွေးကောက်ပွဲအတွက်ယူရပြီးကျူတင်စီစဉ်ထားတာဖြစ်နိုင်တယ်လို့တမန်ကတာဝန်ရှိသူတယောက်ကပြောပါတယ်ဒါအခုရအမည်ပေါ့နော်ဒါဒီသူတို့ကလည်းစစ်ကောင်စီအတွက်ပေါ့လေအဲ့လိုမျိုးဟိုလုတ်ပေးတဲ့သဘောမျိုးနဲ့ဖြစ်နေတာပေါ့နော်ဒါဖြစ်လဲဆိုတော့စစ်ကောင်စီကလည်းပဲသူကဒီ2023ဆိုလို့ရှိရင်ဒါသူတို့ကရွေးကောက်ပွဲလုပ်မယ်ဆိုလို့ရှိရင်တော့ဒါဒီမှတ်ပုံတွေဒီနယ်ဒီဒေသမှာရှိတဲ့လူတွေကမှတ်ပုံတွေလုပ်ချင်အောင်ပြည်သူတို့ကယူထားပြီးတော့မှအဲ့ဒီဟိုမဲဆန္ဒယူတဲ့နေရာမှာကျတော့အဲ့ဒီလူတွေလည်းသူတို့ထောက်ခံတဲ့အဖွဲ့အစည်းမှာသူတို့လိုပဲအလိုလိုနဲ့ဆက်သွားနေတဲ့အနေအထားလည်းရှိတာပေါ့နော်အဲ့အဲ့ဒါကြောင့်သူတို့ဒီဘက်ကနေတော့မှလည်းသူတို့ဒီဟိုတူတည်ပြီးတော့မှအခွင့်အရေးယူတဲ့သဘောမျိုးလည်းဖြစ်နေတာပေါ့နော်2020ရွေးကောက်ပွဲမှာဒွေလုံးမျိုးနယ်တွင်းကကြေးရွာတွေဟာလေလ
လမ်းမဆက်တော်ရေးခက်ခဲတာနေမီလုံးညုံအခြေအနေရမယုံခွင့်လင်းခွင့်မရခဲ့တယ်လို့မပြပန်ခွင့်မရှိခဲ့ပါဘူးကင်မီယံတွင်းမှာတော့ကော့ကရိတ်မှာ908အုပ်စုကျိုင်းစိတ်ကြီးမှာ909အုပ်စုဖားပေါင်း25အုပ်စုဖန်အား2အုပ်စုတန်တောင်ကြီး10အုပ်စုနဲ့မြောက်လီမှာ903အုပ်စုထွေထွေရွေးကောက်ပွဲမကျင်းပနိုင်တဲ့နေမီလေးဖြစ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ခဲ့ပါတယ်ရွာသားတွေကိုသူတို့ဆန္ဒမှာပါပဲအခုလိုမှတ်ပုံတွေနဲ့ပြီးလို့ခိုင်းနေတာမျိုးမပြုလုပ်သင့်ဘူးလို့ကင်းရဲ့မျိုးသားဒီမိုကရက်တစ်ပါတီဘိုးကော်မတီဝင်တယောက်ကလည်းအခုလိုပြောပါတယ်အဲ့ဒါတော့သူကျွန်မမြင်တာတော့ဒါကတော့ဟိုတာဂက်ရှင်ဆန္ဒမပါရင်တော့ကျွန်မတို့မလုပ်သင့်တာပေါ့နော်ဒါကတော့မလုပ်သင့်ဘူးပေါ့နော်အေးဟုတ်တယ်ဒါကတော့ခုအနေနဲ့ဒါကတော့လုပ်သင့်တယ်ဆိုတာမျိုးပဲပြောသင့်တယ်အဲ့လုပ်ကိုလုပ်ရမယ်ပေါ့နော်အဲ့လိုမျိုးတော့ပြောလို့မရဘူးပေါ့နော်အဲ့ဒီလောက်ကိုလောက်ရမယ်ဆိုတာတဲ့ဒါကြီးကတော့အဲကိုကြီးနိုင်ငံလားတယောက်ဖြစ်တဲ့အတွက်ကြောင့်မလို့နိုင်ငံသားမှပုံတင်တော့အဲရှိတဲ့အတွက်ကြောင့်မလို့အဲလောက်ထားတဲ့နေဆိုတဲ့မျိုးအကြံဉာဏ်ပြုတာမျိုးတော့ပဲဖြစ်တင်တာပေါ့နော်ဟိုဒီမျိုးအတ္တမကြီးဖိပြီးတော့မှဟိုလောက်ကိုလောက်ရမယ်အဲအဲ့လိုမျိုးကတော့ဟိုမလုပ်သင့်ဘူးပေါ့နော်ဒါတော့စစ်ကောင်စီက ABDN တွေကစတင်ပြီးခီးသွားတယ်အမှမှတ်ပုံတင်စာထောက်ခံစာတွေနဲ့စစ်ဆေးခံတာတွေကိုခွင့်ပြုလို့မှမဟုတ်ဘူးလို့ထုတ်ပြန်ခဲ့ပါတယ်နေကြတော့ BGR အမှတ်1013တန်ရင်းကဒေသတွင်းခီးသွားပြည်သူတွေကိုလုံခြုံရေးကြောင်းပြပြီးစစ်ဆေးမင်းများနာတွေပုံမှုလှုပ်ဆောင်နေပါတယ်။ဒါအပြင်တဲကူတာကလမဖြတ်တာတွေကအစတင်းတင်းကြပ်ကြပ်လှုပ်ဆောင်နေပါတယ်။ကျွန်တော်အောင်ခန့်နော်။